အလုံးမင်းကပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပီယံပြိုင်ပွဲတက်အားလုံးလည်းမင်္ဂလာပါ။အပြောင်းအရွှေ့တွေနေ့စဉ်ရဆက်ဒါတောင်းလျှောက်သတင်းတွေတက်နေတဲ့အချိန်မှာ Manchester United အသင်းကဒါပြီးခဲ့တဲ့ဒါလကုန်မှာပဲသူတို့ရဲ့ကစားမ3-1နဲ့ဒါအသင်းကထွက်ခွာခဲ့၊ဒါအသင်းနဲ့လမ်းခွဲသွားပြီးဖြစ်ကြောင့်အတီဘူပြင်ညာခဲ့တယ်။အဲ့ဒီကစားမတွေအားလုံးကအလွတ်ပြောင်းရွှေ့ခြင်းနဲ့ပဲထွက်သွားပြီးတော့စာချုပ်သက်တမ်းကုန်သွားတာဖြစ်တယ်။ အဲမန်ချက်စတာယူနိုက်တက်ကဒါသူတို့ဆုံရှုံသွားတယ်သူတို့အတင်းကားထွက်ခွာသွားတယ်ကစားသမားတွေကွင်းလယ်ကစားမဖော့ဖပါဂျက်စီလင်ကနဲ့ဝမ်မာတာတို့တုံရောက်ဖြစ်တယ်ဖော့ပါက29နှစ်ရှိပြီဒါဒီ2012ခုနှစ်တုန်းကမန်ချက်စတာယူနိုက်တက်အသင်းရဲ့လူငယ်ကစားမဘဝကနေဂျူဗန်ဒက်စ်ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်သွားတယ်အဲတုန်းကဆိုင်းလဖာကူဆန်အသင်းမှာကစားဝင်မရှားလူဒါ လူပြောင်းမဲ့ तू နောက်ဆုံးထွက်သွားကြည့်ပြီးတော့မှ Juventus မှာ तू ၄ရာဒီကစားခဲ့တယ်။အမေပေးချాంပီယံ၄ကြိမ်ဖြစ်ပြီးတော့ချాంပီယံလိဘောလုံးပွဲတွေပါရောက်ပြီးတော့ तू ဒါတရောပြန်လာတဲ့အချိန်မှာ Jose Mourinho ကသူ့ကို89တန်းနဲ့ Classen GTG နဲ့ခေါ်လိုက်တယ်။ဒါပေမဲ့လေသူ့ရဲ့ Classen GTG နဲ့ရောက်လာခဲ့ပြီးမှဒါ Manchester United မှာ तू 6နှစ်ကစားတယ်9နှစ်နဲ့တရားသည်ဒါပေမဲ့လေ Loukalasa 30900အပောင်ဝင်အသိ Performance အနေနဲ့ဒါ Europa League ရဲ့ UEFA ကနှစ်ခုပ်ပဲရရတယ် ဒါဒီ community တိုင်းမှာထည့်မယ်ဆိုရင်၃ခုပေါ့ဒါ apart from that ဘာမှအောင်မြင်မှုမရှိခဲ့ဘူးဆိုတော့포포ပါအနေနဲ့맨체스터유나이티드ကဒုတိယအကြိမ်ထွက်ခွာပြီးဒီတစ်ကြိမ်မှာလည်းသူပြောင်းမဲ့အတင်းက Juventus ပဲဖြစ်ပြီးတော့ Juventus ကသူ့ကိုဒါလောက်ခလားစား၈တန်းပဲပြီးရတယ်포포ဟာလည်းရပိုင်အတွက်ပါပဲ Juventus နဲ့အပီးသက်စာချုပ်ချုပ်ဆိုမှာဖြစ်ပြီးတော့ သူရဲ့စာချုပ်ကသုံးနှစ်ပါဆိုတော့၂၀၂၅ခုရှိမဲ့စာချုပ်ချုပ်ဆုံးမဲ့ Manchester United အသင်းမှာသူပြောင်းရွှေ့ဖို့အသင်းပြောင်းတဲ့အခါဖက်ဂွာဒီယိုလာကိုယ်တိုင်ကသူ့ကို personally အရဒါတွေ့ပြီးတော့အသူ့အသင်းကိုပြောင်းဖို့ Manchester City ကိုပြောင်းဖို့ ਨੇ ကွင်းလယ် fernandinho နေရာမှာအစားထိုးဖို့ကံလန်ခဲ့တယ်ဂွာဒီယိုလာ ਨੇ ဖော့ပါနဲ့လဲစကားပြောခဲ့တယ်ဒါပေမဲ့ဖော့ပါက Manchester United ပြည်သက်တွေညှိုးည in မှာ now brightday media တွေကသူ့ကိုမိโกတောက်လျှောက်ကိုအမြဲတမ်း checking လုပ်၊ဘာလုပ်ညာလုပ်နေပြသနာအမြဲရှာနေတဲ့အတွက် brightday ဘောလုံးလောကနဲ့အင်္ဂလန်ကိုစွန့်ခွာပြီးအတင်းပြောင်းဖို့ဆုံးဖြတ်ပြီးတော့ guardiola ရဲ့ကန်လာမူကိုပယ်ချလိုက်တယ်။ဒီနေရာမှာ페리စင်ဂျာမိတ်ကလည်းကန်လာမယ်မယ်သူက psg ကိုပဲ ပေးပြီးတော့သူ့ရဲ့အတင်ဟောင်းဖြစ်တဲ့ Juventus ကိုပြောင်းမယ်ဒီနေရာမှာ Manchester United က Pogba အတွက်ခေါ်ယူတုန်းကကြောင်းရွှေကြီးအများကြီးပေးရတယ် agent ဖြစ်သူ Mino Raiola ကိုလည်းတန်း30လောက်ပေးလိုက်ရတဲ့အချိန်မှာအခု Pogba ဟာ6နှစ်အထိဒါယာစီ6နှစ်ကုန်ထည်စာချုပ်တက်တန်းကုန်တဲ့အထိဆက်နေတဲ့အတွက် Manchester United ကသူ့ကိုသစ္စာစောင့်ကြည့်ကြီးဆိုပြီးထပ်ပေးရမယ်အဲ့ဒါကတော့ Pogba အတွက်3.8ခွန်ရှိပန်းဖြစ်တယ် ပေါင်3.8ခွန်ရှစ်တန်းကိုစာချုပ်တက်တန်းကုံဆုံးတဲ့အထိကစားရင်ပြေးမယ်ဆိုတဲ့သစ္စာသောက်တီကြေးဖြစ်တယ်။အဲ့ကြေးကိုဖော့ပေါ်ပါကရရှိပြီးတာနဲ့မန်ချက်စတာယူနိုက်တက်ကညူဗန်တက်စ်ကိုတရားဝင်ပြောင်းมาဖြစ်တယ်။ဆိုတော့ယူနိုက်တက်ဘက်ကဖော့ပါကိုအခန့်အပတ်ကြီးပဲဖြစ်နေတယ်။ဒီချိန်တည်းမှာမန်ချက်စတာယူနိုက်တက်က9နှစ်သားလေးကအကယ်ဒမီကသင့်လူငယ်ကသင့်တက်လာတဲ့ Jesse Lingard လေးအတင်းပြောင်းမဲ့သူလဲအသက်26နှစ်ရှိပြီ။ဒါသူကို City Club တွေခေါ်လို့ Roma လည်းစိတ်ဝင်စားလို့တဖက်မှာလေးဒါ JC Monju အတင်းအပြင်းဒါ Premier League Newcastle နဲ့ Watson တို့လည်းစိတ်ဝင်စားတယ်။ Jesse Lingard ကလေး Manchester United မှာဆက်နေခြင်း ਨੇ ။ဒါပေမဲ့လေးအတင်းမှာအခွင့်အရေးရဖို့မရှိတော့နီးပြတ်တဲ့ကလေးသူကို Fancy မဖြစ်နိုင်တဲ့အတွက်သူ့ရဲ့စာချုပ်အတိုင်းသာသူက ဒီအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်သွားတယ်သူလဲမန်ချက်စတာယူနိုက်တက်ရဲ့နောက်ထပ်ကစားမတယောက်ဖြစ်တယ်ပြီးတော့မှနောက်ထပ်ကာတောဝမ်မာတာဖြစ်တယ်မာတာကချယ်ဆီကနေပြောင်းလာခဲ့ပြီးမှယူနိုက်တက်မှာအစောပိုင်းတုန်းကအရေးပါတဲ့ကစားမဖြစ်တယ်ချယ်ဆီနဲ့အောင်မြင်မှုတွေပူရခဲ့ပြီးမှမန်ချက်စတာယူနိုက်တက်မှာတော့ FA Cup 2ဒါ Community Shield နဲ့ EFL Cup နဲ့ဒါ ဒီတစ်ဖက်ကယူရိုပါလိတွေရခဲ့တယ်ဒါပေမဲ့ဝမ်မာတာနဲ့မန်ချက်စတာယူနိုက်တက်မှာလွန်ခဲ့တဲ့၃နှစ်လောက်တည်းကနေတစ်နှစ်တစ်နှစ် ruling contract စာချုပ်တွေချုပ်ရင်းကအ డిగా မန်ချက်စတာယူနိုက်တက်ကသူကိုနီပြအဖွဲဝင်တွေမှာပြန်ကမ်းလန်းနေမာတာနေနဲ့အသင်းမှာဆက်ရှိခြင်းနီပြအဖွဲဝင်တွေမှာဝင်လို့ပါဆိုပြီးတော့ကမ်းလန်းခဲ့ပေမဲ့မာတာကိုတိုင်ကသူ့ရဲ့ကစားမပွားအဆုံးမတက်သေးဘူးလို့သူယူဆတဲ့အတွက်ဆက်ကစားဖို့အတွက်မန်ချက်စတာယူနိုက်တက်ကိုစွန့်ခွာခဲ့တယ်ဆိုတော့၃ယောက်ထွက်သွားတဲ့အတွက်ယူနိုက်တက်ကလောက်ခလစားအားဖြင့် တန်90လောက်သူတို့စိတ်ဖြစ်သွားမှာအဲ့အတွက်ကြောင့်မန်ချက်စတာယူနိုက်တက်ကအခုလောလောဆယ်မှာဒါသူတို့ဘက်ကအခုရပ်ပိုင်းအတွက်မှာပဲ Franky Dieng ကိုတန်90နဲ့ကမ်းလှမ်းနေဆိုတဲ့သတင်းတက်လာတယ်။ဒါ Sky Sport မှာဖော်ပြတဲ့သတင်းရာရော Spain Media တွေရဲ့အဆိုအရဘာစီလိုနာကရောင်းဖို့အစီအစဉ်မရှိပေမဲ့လေ Franky Dieng ကိုတန်90ဆိုတဲ့ကမ်းလာမှုတစ်ခုတက်လာခဲ့ပြီးတော့ Franky Dieng ကိုခေါ်ချင်တယ်ဆိုပြီးပြောလာတယ် ဒီအောင်ကလက်ရှိချိန်ညင်းထားဆက်ဖြစ်ပေမဲ့ဘာစီလိုနာအသင်းကိုမန်ချက်စတာယူနိုက်တက်ကတရားဝင်စာပြီတော့ဖရန်ကီဒီအောင်အတွက်80000ကန်ဒါနဲ့အဲ80000နဲ့ကန်လာမှုအဆင်မပြေခဲ့ရင်တော့မန်ချက်စတာယူနိုက်တက်เนี่ยနောက်ထပ်တ ார்க က်တစ်ခုကိုရွှေ့မဲ့ဆိုပြီးပြောထားတယ်။ဒါဘာစီလိုနာဘက်ကတော့80000လောက်ဒီတ ார்க က်ထားထားတယ်။ဒါပေမဲ့ဂလာမာရဲ့အခြေအနေကိုစက်ပြီးညှိရတယ်။တစ်ချိန်တည်းမှာပဲယူနိုက်တက်ရဲ့တိုက်စစ်ပိုင်းအတွက်ဒီဒါဝင်နူနက်ကိုလိုက်နေတာလည်းအလားတူတယ်။ဒီနေရာမှာဒီ အစ်လီနာမှာကြော်တိုက်စင်မှုဟောင်းဒါခရစ်ရှန်ဗီယာရီကမန်ချက်စတာယူနိုက်တက်ဒီနေနာပိုလီတိုက်စင်မှုဗီတာအော့စီမန်ကိုခေါ်သွင်းတယ်လို့တိုက်တွန်းလိုက်တယ်။တန်းတရားရှိတဲ့ယူနိုက်တက်နဲ့အာဆင်နှစ်သင်းပဲလိုက်နေတာ။မန်ချက်စတာယူနိုက်တက်ကဒါဝင်နူးနက်စ်ကိုခေါ်မှာ threat Osimango calling John နဲ့ Osiman ဟာဒါဒီစီဒီကအသင်းကြီးမာတဲ့ကစားပြီးတော့တကယ်ကိုအရည်သွေးရှိတဲ့ Nigeria တိုက်စစ်မှုဖြစ်တဲ့ Premier League နဲ့အံဝင်နိုင်သူတယောက်ဖြစ်တယ်ဆိုပြီးတော့ပြောထားတယ်ဆိုတော့ United ဘက်ကအခုလောလောဆယ်မှာဒါခေါ်ဖို့အစွမ်းကုန်လုပ်နေတယ် ဒါပေမဲ့လည်းအပြောင်းအရွှေ့တွေအလုံးမှာ United လူကြီးနဲ့ကစားမတိုင်းဟာအစည်းအဆမတင်ကြီးနေတဲ့အတွက်ကြောင့်သူတို့လည်း struggle ဖြစ်နေတယ်သူတို့ထင်းပါကိုလည်းသူတို့တော်တော်လေးကိုစပီဆွေးနေနေတယ်တပတ်ကဒီဂျိုမဲဒီ Darwin Núñez ကိုလည်းသူတို့ဆွေးနေနေတယ်အခုဒါ Franky တရားကို officially တရားဝင်စပြီးတော့သူတို့ကမ်းလန့်ပြီးဖြစ်တဲ့အတွက်ကြောင့် Barcelona ဘယ်လို respond လုပ်မလဲတခြားခြားတော့အပြောင်းအရွှေ့တွေလက်ရှိအခြေအနေက Barcelona အသင်းကြီးကရဖို့ခက်တဲ့အချိန်မှာ Manchester United က ကြေလို့ဖရန်ကီတီယောမရရင်တော့အာဘီလိုက်ဖ်ဆက်ရဲ့ကွင်းလယ်ကစားသမားဟိုက်ဒါရာကိုလိုချင်နေဒါကပလန်ဘီအနေနဲ့သူတို့ထားတာလေဟိုက်ဒါရာကိုနျူကာဆယ်လေလိုက်တဲ့တောင်ရှိကတော့မန်ချက်စတာယူနိုက်တက်အခုတ ார்க က်ထားနေတဲ့ကစားသမားတွေနဲ့ဒါဖော့ဖော့ပါဝမ်မာတာနဲ့ဂျက်စီလင်းကာတို့ကိုဆုံးရှုံးလိုက်တဲ့အခုရပ်ပိုင်းအတွက်ပါပဲဖီးလ်ဂျိုးနိုအဲရီဘိုင်တို့လိုကစားသမားတွေကိုလည်းသူတို့ဆက်ထုတ်ဖို့ရှိပြီးတော့အပြောင်းအရွှေ့မှာတော်တော်များများရှင်းထုတ်သွားဖို့အဲ့ဒီတခါကအစွမ်းကိုကြိုးစားနေတာလည်းဖြစ်ပါတယ်အားလုံးကြည့်ကြပါဗျာ